กลนตัวเนพี่รองสุจังขายเนี่ยพมโยยปาดีบุโฮใจเมงกันอู่อ่างตองเนี่ยซาปนาขันนาโกเยเวตตันมาจินปาเกบาระพี่ตะเร็งโกรอคนบาตาตินเสร็จทาบาระရှင်ကွယ်လွန်သွားတဲ့ပြည်ထောင်စုကြက်ခံရေးနဲ့ဖွံ့ဖြိုးရေးပါတီဘဟုအတိုင်ပင်ခံဦးအောင်တောင်ရဲ့စပနာအခါနာကိုရေဝေးတောက်တာမှာဇွန်လ29ရက်နေ့ကကျင်းပခဲ့တာပါအခါနာမှာပြည်ထောင်စုကြက်ခံရေးနဲ့ဖွံ့ဖြိုးရေးပါတီကိုစလဲတဲ့အထက်အဖွဲ့ဝင်တွေနဲ့ပြည်သူတွေလည်းတက်ရောက်ခဲ့ကြပါတယ်ဦးအောင်တောင်ဟာအုံနောက်သွေးကြောပေါက်ပြီးပြီးခဲ့တဲ့ဇွန်လ23ရက်နေ့မနေ့ကစင်ကာပူနိုင်ငံမှာစေကုတိုက်ခံယူနေရင်းကွယ်လွန်သွားခဲ့တာဖြစ်ပါတယ်သူကွယ်လွန်ချင်းမှာပြည်ထောင်စုကြက်ခံရေးနဲ့ဖွံ့ဖြိုးရေးပါတီအတွက်ကြီးမားတဲ့ဆုံးရှုံးမှုတစ်ခုဖြစ်တယ်လို့ပြည်တွင်းညင်ချမ်းကြီးတိုင်ရန်တာစီလုံးညီညွတ်ကြီးနဲ့ပြည်ထောင်စုကြီးအရေးအတွက်လကောင်ဆုံရှုံမှုကြီးတရားဖြစ်တဲ့အကြောင်းကျန်ကြီးသူမိသားစုတွေနဲ့ထပ်တူထမြဝါနဲ့ကြေကွဲရတဲ့အကြောင်းပြည်ထောင်စုကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကထုတ်ပြန်ထားပါတယ်။ဥအောင်တောင်ဟာလက်ရှိမှာပြည်ထောင်စုကြံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့ဘဟုအတိုင်ပင်ခံဖြစ်တယ်လို့ပြည်သူ့လွတ်တော်ဗန်တင်နဲ့ငွေကြေးဆိုင်ရာဖွံ့ဖြိုးတိုးတက်ရေးကော်မတီဥက္ကဋ္ဌလည်းဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုကကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီပြည်သူ့လွတ်တော်အမဦးအောင်တောင်ကိုပြီးခဲ့တဲ့နှစ်အောက်တိုဘာလမှာနာမည်ပြက်စီရင်သွင်းခဲ့ပါတယ်။ဒါနဲ့ပတ်သက်လို့ဆန့်ကျင်တဲ့အရေးကြီးအဆိုကိုပြီးခဲ့တဲ့နှစ်နိုဝင်ဘာလထဲကကျင်းပတဲ့ပြည်သူ့လွတ်တော်မှာကန့်ကွက်သူမရှိအတည်ပြုခဲ့ပါတယ်။ဦးအောင်တောင်ဟာ1949ကတောင်တာမြို့နယ်ကြောက်ကရွာမှာမွေးဖွားခဲ့ပြီးဝိဆပ်ပွဲနဲ့ကြောင်းပီးခဲ့သူဖြစ်ပါတယ်။ OTS ပို့လောင်အပတ်စဉ်30ဆင်းဖြစ်ပြီးတမ်တော်မှာဗျူဟာမူဘူမူကြီးအဆင့်အထိတာဝန်ထမ်းဆောင်ခဲ့ပါတယ်။အရင်စစ်အစိုးရလက်ထက်1990ခုနှစ်ကနေ2017ခုနှစ်အထိစက်မှုတေဝန်ကြီးအဖြစ်လည်းတာဝန်ထမ်းဆောင်ခဲ့ပါတယ်။အစိုးရတည်လက်ထက်မှာရွေးကောက်ပွဲဝင်ခဲ့ရမှာတောင်တာမြို့နယ်ပြည်သူ့လွတ်တော်အမအဖြစ်ရွေးကောက်တင်မြှောက်ခံခဲ့ရသူဖြစ်ပါတယ်။ကွယ်လွန်ချင်းမှာအသက်89နှစ်ရှိပြီးသားသမီး၄ဦးကျန်ရခဲ့ပါတယ်။